သူကရီအောင်လည်းပြောဥပါတယ်ဒါလေးကတော့ကဲပေါက်ပါပဲလို့ဟုတ်တယ်မလားအလုံးလုံးလို့လဲထိုင်နေကြတယ်မိုးငါရောင်းနေလို့နဲ့အတော့ရောင်းနေလို့နဲ့နော်ဟိုရေးတန်ဘူးလိုက်ပို့တယ်လူနဲ့အကြာအတာဒီမကောင်ထမင်းကြော်ရောင်းနေလို့နဲ့အကုန်လုံးအစင်မပြေကြအောင်ကြာအတာဒီကိုเนမလန့်မကန်းမာကိုဖြစ်နေကြတာခတ်ဝဲဝဲမာကိုဖြစ်နေတာမဟုတ်ဘူးအဲတော့မလန့်မကန်းမာဖြစ်နေတဲ့ချိန်မှာဆိုတော့ဒါဒီကိုလည်းစိတ်တော့မကောင်ဒါပေမဲ့ဖြစ်သွားပြီလေဖြစ်သွားပြီဆိုတော့ဘယ်လိုလုပ်တော့မလဲဖြစ်သွားပြီဆိုတော့ပြင်ဒါဒီဘက်မှာအကောင်းဆုံးနေပြန်ဖြစ်အောင်ပဲစဉ်းစားရတော့မှာပဲလေတနည်းကို၄၅ကရိုက်တဲ့တိုက်ကြအခု တနီလုံးလေးလုံးတော့တကားမရိုက်တော့ဘူးရှင်းပါလေကားတွေကပိတ်ဆို့စကားနဲ့ယုံနေရမှာမြတ်အောင်ဟုတ်တယ်မလားအဲ့တော့အကုန်လုံး200 200ကျော်ကားကိုအခုစင်လာကြပြီးသားကား200ကျော်လောက်ရှိသေးတယ်အခုကိုလည်းအဆင်မပြေဘူးဘွာွှဲရဒါရွှဲရနဲ့ပြီးတော့အတိုးတွေလည်းပေးရဗာရီပေးရညာရီပေးရတယ်ဒါတွေကတော့လောဂရံတွေမှာတိတ်တော်လေအလုံးလုံးလည်းရှောက်မပြောခြင်းဒါပေမဲ့ခလေးနဲ့ခလေးတွေရှိတော့အနာကတော့ကရမ်းရက်နေလို့မှမရတာဟုတ်တယ်မလားကိုကရှင်းပြကကိုအသက်ရယ်နဲ့55ဆိုရဒါတော်တော်ကြီးဟုတ် ဟိုတန်နေပါပြီတော်ပါပြီဗမာပြည်လည်းတော်တော်နှံ့နေပါပြီရုတ်ရှင်လည်းရောရုတ်ရှင်ရုတ်ရှင်ရိုက်လို့သွားတာရောရုတ်ရှင်မရိုက်ခဲနဲ့သွားတာရောပွဲနဲ့ပတ်သက်ပြီးသွားတာရောနှံ့နေပြီကိုဒါတွေကတော့သိပြီကို့အတွက်ပြဿနာမရှိဘူးဒါပေမဲ့ကို့အနာဂတ်ကြီးခလေးတွေနည်းအောင်ရှိသေးတယ်တော့အဲ့ဒီအတွက်ကိုလည်းကြကုတ်ကြခဲလေးလုံနေရတာလေအဲ့တော့အခုဒီဟာလေးဖြစ်လာတယ်ဆိုတာဒါကဲပေါ့ပဲဒါလေးကိုကောင်းလူတွေကဟိုစနေတိကြားနဲ့ရိုက်တင်တယ်လို့ဥက္ကကါကတော့ထင်တယ်ဖြစ်တယ်လို့လှုပ်လိုက်ရင်တော့ဖြစ်တယ်လို့ပဲထပ်ဖြစ်အောင်ပါပဲဟိုဒါလေးကကဲပေါ့ဒါလေးကိုကောင်းအောင်ပုံရိုက်ပဲဆိုလို့ရှိရင်ဗီဒီယိုရိုက်သွားပေးမယ်ဒါဗီဒီယိုအစားပဲလေဟုတ်တယ်မလားဒါဟို entertainment တွေက အာဒါလေးဒါလေးကပြည်သူ့ကလက်ခံတယ်ကြည်ကြတယ်။ဟိုဒေမောင်哦ဒါလေးကမိစားတယ်ပြေပါပြေကိုသူကပြေကကားလေးကောင်းတယ်။ဘာညာဆိုရင်ဒါအလုတ်မပြတ်တော့ဘူးကွာ။အလုတ်မပြရင်သမင်းကိစ္စလေးလည်းနည်းနည်းပေါ့တာဟုတ်တယ်မလား။အဲ့ဒါလေးတို့ကောင်းအောင်မွန်တဲ့တတ်တတ်ရလေးတွေလှုပ်စေကျင်တယ်ဦးမကတော့ဒါပဲ။တကြီးပေါ်မှာကိုလည်းစူးစမ်းပြီးတော့လွတ်ပါမယ်။အဲ့ဒါတားဆိုလည်းဒါတာရောဇန်ညို့ဆိုလည်းဇန်ညို့ရောဟုတ်တယ်မလား။အဓိကဇက်ပဲရည်ကြီးတာတို့တို့တို့ဖြစ်နေတာတို့တော့ကအဲ့ဇက်ဒီကယောကမဲဒီ yai လို့ပြီးပြီးပြောရည် yai လို့ ผิดกวนน่ะกูอ่ะไอ้อะไรเนี่ยย้ายซอดไอ้เฉยมาปิฎักก็ตี่ตัวล่ะดิอ่ายังปอดาเวรลูกเนเนปอดาเนี่ยยาๆปอดาเนี่ยอลนจุนปอดาเนี่ยไอ้มาตวาดดาเวรฮล่ะโหปิฎักก็ตลอดเจื้อสุติมุกองมาเลยยกชิงกูตะคูตะกะกูลาจิเยยกชิงอยู่มาโหดมั้ยล่ะโมยาๆณีบูกูก้ากองตู้ขွေจินี่จ้ะฐานนี้โหตําโพท้าโหกองเลยนี่โหดมั้ยล่ะกองก็นี่ลาจิมั้ยล่ะสมรอยู่ยกชิงดิไซน์ลาจิโหลไปรู้อย่ามาเลยก้าสิ่่มา อะล่ะตะซีซียินซีไม่ซีดับสกาซีบ่ไอ้ตัวอเฉิญยาเวสဖြစ်တယ်လीတက္ကူမရုပ်ချင်အောင်မရှိဘူးလीစိတ်ထွက်ဖောက်နေလာကြည်တာไอ้ကာလီကောင်းတယ်ရည်ရမလားရည်ရအောင်သွားကြည်မယ်ပျော်အောင်သွားကြည်မယ်အပြောင်းလဲတက္ကူဖြစ်ရင်ခန်းစားမှုတူမှာအပြောင်းလဲတက္ကူဖြစ်ရင် तू သွားကြည်မယ်ไอ้ตัวအဲ့ဒီမှာ तू က तू မကြိုက်ဘူးဖိလေမလာဘူးမပျော်အောင်မရည်ရအောင်ဆိုရင်တော့ response ပြန်ပါပဲမကောင်းရင်မကောင်းအောင်ပြောပါမယ်လीဟုတ်တယ်မလား तू အလကားကြည်တာမဟုတ်တာဘူးไอ้ตัวအဲ့ဒီပုံမှာပဲဒါဟိုကိုရီးယားတော့ကြိုက်တယ်ဥငတ်ကိုလဲ ဝယ်ပါရ <noise> င်တို့ပါဥငါကငပြောင်းကြိုက်အဲ့မှာမကောင်းရင်မကောင်းဘူးလားပြောပေါ့တယ်ပေါ့ရင်ပေါ့တယ်ပြောလားလင်းလေးတယ်ပြောမပြောကြောက်ကောင်းရင်ကောင်းတယ်ပြောဘာသူမစိုးပါကိုမမဟုတ်ဘူးကိုကတော့အဲ့ဒီဟာလေးကိုကမမှုဘူးကိုတော့သုံးချတာတော့ပြောမှာပဲလေဟုတ်တယ်မလားသုံးချအောင်လို့ပေါ့ဒါပဲရှိကြတယ်အဲ့ဒီပုံမှာပြည်သက်ကပြည်သက်ဘက်ကပဲဥငါရှိတယ်ကိုလေးကတော့အဲ့လိုသမင်းကြော်ကျောင်းနဲ့အစင်စီတော့မရောက်သေးဘူးပေါ့လေကိုလေးလည်းဒီလိုပေါ့ဟိုရက်ကရက်ကန်တော့ရှိတာပေါ့ဒါတွေကတော့မပြောတော့ပါဘူးဈေးဘိုးကတော့အလုံးကတော့ရှャန်ချန်ပြီးတော့တုံးနေတာတော့ဈေးဘိုးရတယ်ဆိုရင်ဒါအိမ်ရဲ့စားဝတ်နေရေးပြည်လိုက်တယ်လေကျန်တဲ့အပိုတုံးတာတော့ကတော့ ตัดได้งูบ่ฮอดเหมล่ะโหไอ้อล้วใบโหอําสินเปลี่ยนได้เฉยตรงนั้นก็อําสินเปลี่ยนได้เฉยนี่มาเนาะตะมีแซ่บบ่หรอณีบ่หรอฮล่ะเปี่ยวบ่หรอชวนบ่หรอวิบวิบบ่หรออกูลงพันดีได้น่ะบ่อําสินเปลี่ยนได้เฉยจ้ะรอซี้บ่หรอกเวชาไหนนะถ้าซูแล้วไม่ซู้อูเลยไอ้บริประมาณก็โกกว่าเนี่ยโกบ่เวตัดได้งูฮอดเหมล่ะโกเลยโกเลยปูนี่ดาโกปูนี่แล้วตูเมียปูดาอูตรงตั๋วไปไม่ไงได้งูอะหลีก็ใช่เลยโกโกไดปูนี่ได้เฉยมาตะชาหลูปูนี่ดาอูตรงโกไม่นี่แล้วโกปูตรงโกไงได้อ่ะบ่ไอ้อล้วก็ใช่อ่ะลืมโมก้องบ่เนี่ยบ่ ယုံရှင်တို့မှာရှာထည့်ထဲထားတယ်လင်မိုးอ่ะအဲ့ဒါလည်းဒီစကားကလဲခဏခဏပြောရမှာကောင်းပါမော်ဒါပေမဲ့တိုက်ဟိုအကုန်လုံးကလဲတိနေပါ ಬಿ ဖုံးထားလို့မပများရဟုတ်တယ်မလားမပြောကြော်လို့အဖွဲအဖွဲပေါ့အဖွဲပေါ့အဖွဲလင်မိုးနဲ့ပေါင်းပြီးတော့ယုံရှင်တွေစောင့်နေတယ်ဒါကတိနေတာပဲဖုံးထားလို့မပများရအမြတ်တွေပါရောမလာသေးပါဘူးငွေတော့ဟာဟိုဒီရှာတဲ့အမြတ်လေးเนี่ยပြန်လဲလက်ပတ်ပတ်နေရတာဟိုပန်းကိုအတိုးပေးရတယ်လीဟုတ်တယ်မလားယုံများလာရင်တော့အဆင်ပြေမယ်အခုယုံအစိုက်လောက်တော့ရှိပြီ younger 50 50ဆိုရင်တော့အဆင်အဆင်ပြေမှာပေါ့အကြိုက်တော့ရှယ်ရီပဲခွဲရင်တော့လည်းနည်းနည်းခြောက်မှာပေါ့လေနော်အခုကတော့လိုချင်အောင်မာရှယ်ယာရှယ်ယာဝင်းကြီးပေါ့လေဒါပေမဲ့ဟိုဝင်းစုတွေပဲမခွဲသေးပါဘူးဟိုကသာအကြီးကြီးရတော့ပထမနှစ်ပေါ့သူဥကက်လိုပဲမြန်မာသားပဲနေချာပဲအဲဒါသူအဝေးတင်တက်နေတယ်ဟိုအင်္ဂလိပ်စပီကင်တွေပဲတက်တယ်အင်္ဂလိပ်ရကိုရီးယားဘာသာနှိမ့်มาနေတယ်သူတို့အနာဂတ်တွေဥကက်ကတော့စောင့်ကြည့်နေကြပါမယ်သူတို့ကတော့လောလောဆယ်တော့ โอ้บาလုံးบามาမကြည့်ရသေးပါဘူး။ဘာဖြစ်ချင်းမှလည်းမသိသေးပါဘူး။အဲတော့အခုကဂိမ်းပဲလေ။အဲကိုကကိုကဂိမ်းဆိုအငွေအားလည်းလိုက်ဂိမ်းနေတာပဲ။အကြောင်းတက်ချင်းကလွယ်ရင်ကြာတဲ့အချိန်ဂိမ်းဆော့တယ်။လပိုက်ရေးဆိုင်ထိုင်တယ်မြန်မာဗလာစားသွားတယ်။ရာချင်းစီတီရုပ်ရှင်သွားကြည့်တယ်။ငွေချင်းတွေစုပြီးတော့အဲဂိမ်းဆိုင်သွားတယ်။ဒါပဲပြန်လာရင်စားလို့တယ်။ကျူရှင်ကျူရှင်သွားတဲ့အချိန်じゃကျူရှင်သွားတယ်။ဒါပါပဲ။ဘယ်လိုက်လျှောက်ချင်းမှမသိသေးဘူးလေ။သူတို့လျှောက်ချင်းလည်းလမ်းပေါ်ဦးငင်ကတင်ပေးရမှာလေ။တင်ပေးပြီးတင်ပေးပြီးတော့ဒီလမ်းကတော့ဒီလိုရှိတယ်။ဘယ်လိုဆက်လျှောက်မလဲ။ကိုထိမ့်ပေးရမှာပေါ့။ ဟုတ်တယ်မလားကိုကထိန်ပိယုံသက်သက်ပဲအတင်းကိုကဒီလိုက်မလျှောက်မမယ်ဟိုဘဲလမ်းမလျှောက်နဲ့လို့ပြောလို့မှမရတာဟုတ်တယ်မလားကိုကဒီလိုက်အဲ့အဆန်ကိုလျှောက်ကျင်တဲ့လမ်းကိုအတင်းလျှောက်ခိုင်းလို့သူစိတ်မပါလို့အစိမ်းမပြေကိုတကယ်ကံပြစ်မယ်လေသူလျှောက်ကျင်တဲ့လမ်းကိုပဲကိုတည့်ပေးဖို့ပဲစဉ်းစားရတယ်နောက်ဆုံးအချီးကောင်တော့ဘာမှမပြောဖေးဒီလှုပ်လှုပ်ဆားနေတာတော့သူသိတယ်အငေကောင်လည်းသိတယ်ဒါမယ့်အငေကောင်ကလည်းလည်းလေးဟွာရှိတယ်လှုပ်ကျင်ကန်နေစိတ်ရှိတယ်ပတ်စံစီဝါးရည်နေနေဆန်တယ်ခွေးတဲ့နေတို့ဘလောက်ရလဲမြေပြန်ဘလောက်ရလဲလို့မေးတယ်မိသားကြီးကိုကတော့ပြောပြတာပေါ့ဒီလိုလောက်ရတယ် အဲ့တော့ဟာလာရေဟိုင်းမဆိုတော့လေအဲဆိုရင်မင်းသားလုံးရင်ကောင်းတယ်အဲ့လိုတော့ရှိတယ်ငွေကောင်းကအဲ့ဒီဘောက်တော့ရှိတယ်ပဆိုင်ကများများရနေသူစိတ်ဝင်စားတယ်ပေါ့လေမင်းသားလူတွေဆိုမလွယ်ဘူးမင်းအကုံလုံးချွန့်ချင်ရတယ်မြင်းနေစီလာရတယ်ထူလာကြိတ်တာဟာလာဘာတွေများကြီးအကုန်ကြီးကူးတာကြီးကောင်းမောင်းတာကြီးအကုန်ရမှာဟာမဟုတ်လေတကယ်အများကြီးရရင်တော့လုံအောင်ပါပဲတဲ့ငွေကောင်းကတော့အဲ့ဒီဘောက်တော့အဲ့ဒီဘောက်တော့ရှိတယ်တွုံးမရပါဘူးအဲ့တော့လုံတွုံးရမယ်လေကိုယ်ကလည်းဒီလောက်ကြရဆိုတော့လေဟိုသူ့ကာလာကြည့်ရမယ်လေကော်မလေးတွေကောင်းလေးတွေရင်ခုန်မရပါမင်းသားဆိုတာဟုတ်တယ်မလားမင်းသား ဆိုမင um. ်းသားဆိုလေရုပ်ကတတ်တတ်ရှိတယ်ချောတာလာတာမဟုတ်မင်းသား guide spot ရှိရောဗောနော် guide เนี่ยသူ့ရဲ့ guide spot ကရှိတယ်ပူပူပိပူမယ်မယ်ပူပူရှိချင်သူ guide guide ရှိတယ်အဲ့ guide ထဲကိုဝင်လို့စူးစားလို့ပျက်သက်လက်ခိုင်းတော့လေသူကမဟုတ်အောင်မန်းကလောမှာရတဲ့နေတိုးကောင်းကိုသူလိုက်ကြည့်တယ်လေကြောက်ပိတ်သားတော့သူနေတိုးကိုနည်းနည်းကြိုက်တယ်နေတိုးလိုက်လိုက်ကြည့်သူကလည်းအာဒါဘာမင်းသားရောက်ပြီလဲပါးညာအံငယ်လေးကိုလဲအံငယ်လေးကလဲချစ်တယ်အံငယ်လေးကိုလဲသူ show တယ်ဟိုမင်းသားလောရတယ်ဆိုတာဘယ်လိုဘယ်လို ဘလို့လောက်ရပါလားဆိုတော့သူရက်ခွေးကိုလိုက်ကြည့်တယ်အငယ်ကောင်ခေါ်လာတာကိုကြောင်ပိတ်တော့အဲကြော်လိုက်နေအဲ့လိုအဲဘလူလေးဘလူဘလောက်ရလဲဆိုတော့မေးပြီးတော့တကယ်လို့ဟောဖြစ်ရဲသူလှုပ်ချင်တယ်ဗောလေပတ်စံကြောင်မအဓိကတော့ဒါကလေးတွေတွေးတာပါလှုပ်ရမှာအများကြီးပါအခုမှကိုရမ်းမှသိသေးတာဗောဒါမဲ့သူမှအဲ့ဒီစိတ်ကလေးဖြစ်တယ်ဆိုတော့ဦးငယ်ကတော့ဩငါကလေဒီလောကထဲမှာဒါဒီလှုပ်လှုပ်ပြီးတော့ဝမ်းစာရှာရဲကောင်ဒီကောင်ဒီစိတ်ကလေးဒီစိတ်ကလေးဝင်တယ်ဆိုတော့ငါလည်းတော့ပျော်တာဗောလေဟုတ်တယ်ဟုတ်လားကိုပဲတော့တယောက်များပါမလားဗော